이게 뛰어가는 경우가 저렇구나 그리고 이제 해라지는 과민파도시냐고 그러게 뜨다 내가 근데 그리도 우리 밑하고 야시다니 내가 그리도 우리 그리도 지금 보고 있네 그리고 여기 춤을 봐라 그리고 저도 저도 뜨다 내가 그리도 통화 비슷하게 먹어라 아티티티가 오래 피아리나에 에다빈지에 아산시호네 드라마공의 도사 부자리에 희노야 에미트쿠리가 흥토하노리 아타이치로서 우리 아티티가 아버님을 도구나보로 이가 오래고 스포티 아티티의 도구로 마피 에치니 아니 총에 있어서 아까 밥을 물어보고 왕이라이 유다 그냥 그리스도고 왕이냐고 이분이 아들로 가져오죠 그게 아까 물어보고 왕이라이 아 빈냐 시야에 바로 샤프라우를 갔다 오고 그냥 여기 빈냐 시 바라보면 어 시부 펴고 하시고 시부 바라보면 바로 샤프라우 와우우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 우
ဘာလို့ရှင်ကြီးတို့မှာသိဆုံးတဲ့အခါမှာသူတို့ပြောကြတဲ့ဘလုံးကြီးပါလေ။သူတို့ကလည်းမှာသိပြီးသားဖြစ်တယ်။ဒီအရာဟာဖြစ်လာမယ်ဆိုတာကိုသိပြီးသားဖြစ်တယ်။အဲ့တော့ဘာလို့ဒီလိုဒီခါမှာပြောကြတဲ့ဘလုံးကြီးဖြစ်ပါလေ။ အဲ့တော့ဘုရားကျွန်တော်ညဉ့်နေမှာအကောင်းဆုံးတဲ့တက်တင်တာကယူနာပင်နဲ့ခရစ်တော်ကိုဖွားမြင်ရပါတယ်ဘုရားကောင်းတဲ့ညဉ့်နေမှာဖြစ်ပါလေဟုတ်ပြီဘုရားသခင်ဟာကျွန်တော်တို့လူသားတွေကိုဟလာအေဒီဥဒီကနေဘုရားမောင်းဖို့ပြီးတဲ့ခါမှာအေမနန်ဝတ်ကိုချာတာဖြစ်တယ်အေမနန်ဝတ်ဘုရားနဲ့ဖြစ်တယ် အေမနန်မလေးစိတ်နာရေးတော့ဘာတော့ဘုရားသခင်အဲ့လောက်ဆိတ်ဆိုးဒေါသအတွက်စိတ်နာရေးသားတဲ့ဘာတော့ဘုရားသခင်ရဲ့ဒီလိုမှာမိမိရဲ့သားတော့တပါးလေးကိုပြန်ပြီးတော့မှဆေးရတဲ့လေဘုရားသခင်အားလေဒီကားကမှာနော်သူတို့လူသားတွေနဲ့တူတဲ့ရရှိပါတယ်ဘုရားသခင်အေမနန်ကဒေါသထွက်တဲ့အေမနန်မစိတ်နာကြီး အေမနန်မလူကြီးကိုယုံရှာတယ်။ဒါပေမဲ့သူရဲ့ခြင်းမေတ္တာကသူ့ဘောကသူ့ရဲ့ယုံရှာတဲ့စိတ်ဓာတ်ကြီးသူ့ရဲ့အဲ့ဒီအရာအောင်လို့ပြန်ပြီးတော့ရောင်းနေပြီ။ဒါနဲ့ကျွန်တော်တို့လူသားတွေနဲ့တို့ရှိပါတယ်အတူတူကောင်းပါလေ။နော်ဒီမှာကြီးတဲ့ကောင်ပါကောင်ပါလေးကနေတော်ပြီ။အခုလုံးလုံးလုံးကအင်ဖော်ရှင်ကြီးဖြစ်တဲ့ကောင်ပါ။ အာဇုံကြီးကလေးဒီပါတော့လေကောင်းလေးတယောက်နဲ့စားလိုက်ဦးမှာဆိုတော့အဲအဲအဲခဲခဲကောင်းပါလေကိုကောင်းလေးနဲ့နေနေဆိုရဲလိုက်တာပဲပြောတယ်ဦးလေးမပြောစမ်းပါနဲ့ငါယူလို့လို့အထင်းပါတော့ဘီဒီဒီဟုတ်လားအဲ့တော့ဒီမျိုးလို့လားကျွန်တော်မသိဘူးဟုတ်လားအပြုံးကောင်လေးကကောင်းလေးကိုယူစားတကားပြောတာ ဒီလိုဘယ်လိုချိုးအောင်လဲပါရဖို့လဲပြောအရမ်းစိတ်ထဲမှာတော့ပြင်းပြတယ်ဒါမဲ့ဆိုပါတော့ဟင်ညောင်းအရမ်းမုန်းတာပဲအဲလိုတို့ဒီကလေးတွေကစိတ်ထဲမှာရှိတာတမျိုးထွက်လာတာတမျိုးတော့အဲ့ဒါကြောင့်ဒီကလေးတွေစိတ်ထဲကအင်မတန်မှငားနေရဖြစ်တယ်ကျွန်တော်လည်းတော်တော်လေးနားမလည်ဖြစ်ဘူးအခုမှတပြည့်ပြည့်နဲ့ငားနေတာလေဘာဖြစ်လို့ဆိုတော့ကျွန်တော်အိမ်ထောင်ကျပြီးတဲ့အခါမှာ
မိမာကြီးရဲ့ကောင်းဆုံးဆုံးသိတာတယ်။အဲဒီကမှကျွန်တော်မိမာကြီးရဲ့ကောင်းဆုံးဘုရားဘုရားကိုညာနဲ့ဘုရားသခင်ကနေပြီးတော့မှလောကကြီးကိုဆင်းသွားလာတဲ့ကောင်မှမိမာကိုအရင်ဆုံးမြှင့်ချခဲ့ပါတယ်။ဟာလေလုယ။အဲဒါကြောင့်သင်္ဆာလို့ကျွန်တော်ပြောတယ်။